ဒီဘကျူးကျော်သူတွေနဲ့ကိုကျိုးရှာနိုင်ငံရေးသမားအများအင်အားစုတွေဟာဒုတန်ဘရကိုပြုခွက်အောင်ဖြုတ်ပြည်ရင်းပြည်ပမှနီလန်းပေါင်းစုံနဲ့လှုပ်ဆောင်နေကြတာဖြစ်တဲ့အတွက်ကြီးလေးခိုင်မာတဲ့တပ်တွင်းစီလုံးညီညွတ်ရေးအမျက်ရှိနေဖို့လိုအပ်မှာဖြစ်တယ်89နှစ်မြောက်တန်ဘရနဲ့မိုက်ကိုနာဂန်တိုင်းအနာသိန်းစစ်ကောင်းဆောင်ရဲ့နိုင်ဝဲကြပြောကြားခဲ့တဲ့ဒီကနေ့မိန့်ခွန်းမှာတပ်တွင်းစီလုံးညီညွတ်ရေးအရေးကြီးပုံကိုထပ်ခါမှကြားသွားပါတယ်တပ်မတော်နေလို့မိန့်ခွန်းမျိုးမှာအခုလိုတပ်တွင်းစီလုံးညီညွတ်ရေးကိုစစ်ကောင်းဆောင်ကအလေးပေးပြီးမှကြားနေတာဘာကြောင့်မလဲဒါဆက်အနာသိန်းပြီးတစ်နှစ်ကျော်အတွင်းမှာတပ်တွင်းစီလုံးညီညွတ်မှုပြက်ပြားနေပြီဆိုတာကိုပြသလိုက်တာပဲလို့နိုင်ငံရေးလည်လာသူတွေနဲ့စစ်ကောင်စီတပ်ကိုဆုံးခွာလာတဲ့တပ်အရာရှိတွေကပြောလိုက်ပါတယ်ဒေါ်လာရေးနေ့ဆိုတာကိုအမည်ပြောင်းထားတဲ့ဒီသူတို့ခေါ်တဲ့တပ်မတော်နေမိန်ကုန်းမှာအဲမင်းအွန်လိုင်းတယောက်ဒါနည်းနည်းသွေးပြက်စွာနဲ့ပြောသွားတယ်ဘာဖြစ်လို့ဆိုတာသူတို့ဒီလိုနေ့မှာပြောရမယ့်စကားတွေမှာဒီတပ်တွင်းစီလုံးညီညွတ်ရေးကိစ္စလောက်ဆိုတာဒါဒီတပ်မတော်နေကိစ္စမှာဒါပြောစရာကိုမလိုတာဒါတကယ်တမ်းကဒါသူတို့ဒါမမကံကံလုတ်တယ်ဆိုရင်ဒီအချက်တွေကအရှိပိသားဖြစ်နေရမှာပေါ့နော်အဲအခုဒီနေ့မှာဒီအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါလူသိရှင်ကြားကိုပဲဒါပြောလိုက်ရတယ်အဲဒါပေမဲ့ဟိုငတိတွေလိုချင်တာအဲ့ဒါတဲမဟုတ်ဘူးဟိုလစာတိုးရတယ်တို့ဟိုဘာလုတ်ပါတယ်အဲခွင့်နေပြန်ပေးမယ်အဲ့လိုမျိုးသူ့အောက်ကတပည့်ကျော်တွေအဲ့လိုမျောလင့်ထားတာအခုတော့သူ့ကိုယ်တိုင်ပဲဒီတပ်တွင်းစီလုံးညီညွတ်ရေးကိစ္စကိုသူပြောနေရပြီပြောနေရပြီဆိုတော့အထက်ထက်မှာတကယ်ပွဲပြက်တာ CDM တက်ရာရှိတူဦးဖြစ်တဲ့ဗိုလ်ကြီးလင်းထက်အောင်ကလည်းလက်ရှိစစ်ကောင်စီအောက်တောင်းဝင်ထမ်းဆောင်နေစေတပ်မတော်သားတွေဟာသူတို့အနေနဲ့ဆရာနာရှင်အတွက်အလုံးလုံးနေရတယ်ဆိုတာကိုကြဲကြဲပြက်ပြက်သိလာကြတဲ့အတွက်တပ်တွင်းစီလုံးမှုကပြည့်ဝနေတယ်လို့ပြောပါရယ်တပ်တွင်းစီလုံးမှုတစ်ခုကဘောတော့ဟိုနည်းနည်းလေးပြက်ရွေးနေတဲ့ပုံစံမျိုးတော့အရှိပါလေဘောတော့ဘာဖြစ်လို့လဲဆိုတော့ဟိုဒီအဓိကအောက်ခြေဘောတော့အောက်ခြေအရာရှိစစ်တီရဲ့အနေနဲ့ဒီစစ်တို့အထက်ကောင်းဆောင်တွေရဲ့ဘောတော့ဟိုဒီအမိန်နဲ့ညွှန်ကြားချက်တွေကဟိုတက်တော့ကောတော့ပြီးတော့ဒီနိုင်ငံအတွက်ပုံမဟုတ်တာကိုသူတို့တဖြည်းဖြည်းနဲ့တိလာတဲ့ပုံစံတွေဆိုတော့ဘောတော့ဟိုအုတ်ချုပ်မှုဖြစ်စဉ်တွေအဲနောက်ပြီးတော့ဒီဆုံးခွာမှုတွေကတဖြည်းဖြည်းများပြားလာတဲ့ပုံစံတော့ရှိတယ်လို့ကျွန်တော်တို့ဒါအတိအမြင်တိထားရတယ်။စစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့တပ်မတော်သားတွေအနေနဲ့စစ်တီတော်ကျင့်ဝတ်အတိုင်းတိတိကျကျလိုက်နာဖို့တပ်မိသားစုတွေအနေနဲ့လည်းစီလုံးညီညွတ်စွာနေထိုင်ကြဖို့သူမိန်ငုံထဲမှာအထူးတလည်မှကြားခဲ့တာပါ။နိုင်ငံရေးလေးလာသူတဦးဖြစ်တဲ့ဦးသန်းစိုးနိုင်ကတော့စစ်ကောင်းဆောင်ရဲ့ဒီမိန်ငုံဟာတက်ထဲမှမညီညွတ်မှုပြုတ်ကွဲမှုတစုံတရာရှိနေတာကိုဝန်ခံလိုက်တာပဲလို့သုံးသပ်ပါတယ်။တက်ထဲမှာခုဖြစ်နေတဲ့အနေအထားနဲ့ပတ်သက်ပြီးတော့သူမိန်ငုံကဝန်ခံလိုက်တယ်လို့ကျွန်တော်တော့ဟိုသဘောပေါက်ပါတယ်။ဝန်ခံလိုက်တာလည်းဆိုတော့သူ့တက်ထဲမှာပြုတ်ကွဲမှုတစုံတရာရှိနေတယ်။မညီညွတ်မှုတစုံတရာရှိနေတယ်အဲ့ဒါဒီကိုသူကဟိုအခုလိုအချိန်ချင်းထပ်ထပ်ပြောရင်းနဲ့အဲကျွန်တော်တို့ဝန်ခံလိုက်တယ်လို့ကျွန်တော်တို့ကတော့သဘောပေါက်ပါတယ်ခင်ဗျ။ဟိုဒီကိစ္စနဲ့ပတ်သက်ပြီးတော့ဟိုဒါတွေကအထောက်အထားတွေကအများကြီးရှိပါတယ်။မြင်တွေ့ရတော့ဆိုလို့ရှိရင်တော့စကိုင်းတိုင်းနဲ့ကျွန်တော်တို့ချင်းပြည်နယ်နဲ့ပတ်သက်တဲ့အခြေအနေသူကစားထားမှုတွေကိုလည်းအပြောင်းလဲလုပ်နေရတဲ့အခြေအနေ။နောက်ပြီးတော့ဒီလေရက်ကအရာရှိကြီးကျွန်တော် CDM နဲ့မှာဝင်ရောက်လာတယ်။ခု CDM နဲ့မှာဒုတိယဘုံမူကြီးတိုင်းမှုစင်ပေါ်ကအခုလုံးလာတဲ့အနေအထားတွေတွေ့ရခံတက်တွင်းမှာပြုတ်ကွဲမှုတွေနဲ့ပြုတ်ကွဲမှုတွေဆိုတာ CDM လောက်လာတာတွေရဲ့နောက်ထပ်တက်တွင်းမှာနောက်ထုတ်ထုတ်နှုတ်တွေပေါ်ရအဲလိုအနေအထားတွေရဲလို့ဟိုသူ့ရဲ့ရန်လက်နက်ကင်တပ်ဖွဲ့တွေနောက်ပြီးတော့စစ်မှုရန်ဟောင်းတွေပြန်ပြီးသုံးဆွဲနေရတဲ့အခြေအနေကတို့တက်ဖေးမှာရှိနေတဲ့ကမြင်းညမှုတွေအကွဲပြဲတွေတော့အဲ့ဓာတွေကိုထုတ်ဖော်ပြီးတော့ပြတ်တက်နေတဲ့အချက်လက်တွေဖြစ်ပါတယ်စစ်ကောင်းဆောင်ဒီကနေ့ပြောသွားတဲ့မိန့်ခွန်းထဲမှာဆိုရင်အကျန်းဖက်အဖွဲ့အစည်းတွေနဲ့တွဲဆုံဆွေးနွေးမှုတစုံတရာလုံးမှာမဟုတ်ဘဲနေနင်းသွားမယ်လို့တော့အခုလို့ပြောခဲ့ပါတယ်အပြစ်မဲ့ပြည်သူများနဲ့ဂျမအေးပညာရေးအုပ်ချုပ်ဝန်ထမ်းတွေကိုအကြောင်းမဲ့တတ်ဖြတ်ပြီးနိုင်ငံတွင်အေးချမ်းစွာနေလူတဲ့ပြည်သူတွေရဲ့ဘဝလုံခြုံမှုကိုချင်းချောက်နေတဲ့အကြမ်းဖက်အဖွဲ့အစည်းတွေနဲ့သူတို့ကိုထောက်ခံပံ့ပိုးနေတဲ့အဖွဲ့အစည်းတွေကိုတော့ပြည်စုံဆွေးနွေးမှာမဟုတ်ပဲနိုင်ငံတည်ငြိမ်အေးချမ်းသည့်အထိနှင်းနှင်းဆရာသားမှဖြစ်ကြောင်းပြောကြလိုတယ်စစ်ကောင်းဆောင်တုံတုံသွားတဲ့အဖွဲ့အစည်းတွေဟာအကြမ်းဖက်အဖွဲ့အဖြစ်စစ်ကောင်စီကကြေညာထားတဲ့
တော်လည်းအစိုးရဖြစ်တဲ့မြို့သားညီညွတ်ရေးအစိုးရ NUG ပြောင်းသွလွတ်တော်ကိုစားပြုကော်မတီ CRPH နဲ့ပြည်သူ့ကာကွယ်ရေးတပ် PDF တို့ကိုဆိုလိုတာဖြစ်ပါတယ်။တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့ NUG CRPH နဲ့ PDF တွေကိုမကူညီမထောက်ပံ့မှုကိုလည်းစစ်ကောင်းဆောင်ကသူ့မိန့်ငုံထဲမှာထည့်ပြောသွားပါတယ်။လက်ရှိမှာစစ်ကောင်စီတပ်တွေနဲ့တိုက်ပွဲတွေပြင်းထန်နေတဲ့ကရင်မျိုးသားစီယုံ KNU တပ်မဟာ9ရဲ့ပြောခွင့်ရသူဖရိုမန်မန်ကတော့လက်ရှိအကြမ်းဖက်လုပ်ရက်တွေကိုလုံနေတာဟာစစ်ကောင်စီသားဖြစ်တယ်လို့တုံ့ပြန်လိုက်ပါတယ်။ပြည်သူ့ကာကွယ်ရေးတပ် PDF တွေပေါ်ပေါက်လာတာဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအတွက်တောင်အများကြီးအထောက်အကူပြုတယ်လို့လည်းဖရိုမန်မန်ကပြောပါတယ်။ပြောတဲ့အားနဲ့တော့လက်ရှိဖြစ်နေပကတိချင်းတဲ့အခြေအနေနဲ့ကတော့ဝါကိုလွှဲနေလို့ပြောရမှာ။တကယ်ဆိုရင်တော့အကြမ်းဖက်and no yard is done so so can say go to the kitchen to the your market but full leadership for our pda ga ro chanaro ga tu lo ko thop pa na ga tu lo ga ne chanaro thop pa na ga yo lo bian yin ma ni yo lo chanaro twa di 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 na ta thong na set ga ne paw paw la ga di new dollar ye ne tu di new dollar ma chin ya tin paw na ba ma na na kai dollar ye shit taw ma chanaro paw lo ya ba ne ba ma လည်းနေကန်ဒေါ်လာရတဲ့ပုံစံပေါ်ပေါက်လာရတဲ့ပုံမှာတော်တော်ဒီချာတော့ပင်သာလည်းနေကန်ဒေါ်လာရေးတဲ့အများကြီးအထောက်ကြည့်တယ်ဘူးပဲတော်တော်လူပဲပြောမှာချက်ပါလိမ့်မယ်နေပေါင်းများစွာတိဆောက်ထားတဲ့စစ်ကောင်စီတပ်ဟာချက်ချင်းပြုတ်ကွဲသွားမဲ့အခြေအနေမျိုးတော့မရှိသေးပေမဲ့တပ်တွင်းမှာအကြောင်းတွေကတော့တစ်နေ့တစ်ခြားပို့ပြီးကြီးမားလာတယ်လို့စည်ရေးလေးလာသူတွေကသုံးသပ်နေကြပါတယ်ခင်ဗျာ